décoller ça. David, David, Hanina. Qui t'a basé, dénouillé, qui vit au d'Ouzipita. Hanina, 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 ma dénée de connaissance. Hanina. ဖြစ်ပါတယ်မျိုးဆက်တဲ့လူရှင်တော်တွေဖြစ်ပါတယ်မျိုးဆက်တဲ့လူရှင်တော်တို့ချစ်တဲ့အားပေးတဲ့ဆိုရင်လက်ခုပ်တဲ့အချာကြီးတစ်လောက်ချင်းမိပါခင်ဗျအာကျနေတဲ့ဟာဘာလဲ
ပုတ်ရသေးတယ်တချင်းဆိုတာကောင်းကောင်းဆိုရတယ်ဗျာအာဒီအဖွဲထဲမှာဆိုကျွန်တော်နှံပြီးဆုပ်တချင်းဆိုတာအရန်ကောင်းတာဟာဟာဟာတချင်းဆိုတာအရန်ကောင်းတာခင်ဗျားတို့နားထောင်ချင်တာတကယ်ကောင်းချင်နော်နားထောင်ချင်တယ်ဆိုင်ဆွမ်းအာဟုတ်ပါတယ်ဗျာပဲတကြီးဟာလေဘာမှမဟုတ်ပါဘူးကံရောမုံသွားဆွဲစားနေဟာဟုတ်ပြီဘာတော့ဟာဟဲ့ခလဲလေခလဲလေကြောင်းတက်ပြီကြောင်းတက်ပြီကလောင်ကလောင်ဟေးဘာမှဖြစ်တာမဖွဲကြည့်မယ်တော့တော့ဟာအခုမှလည်းမကောင်ဘာမှဖြစ်တာမဟုတ်မော်လမြိုင်မှာရေကြီးလို့ရေကူးနေလားလားတချင်းဆိုပါတော့ you are you are ဝါတို့ဖျောင်းနိုင်တယ်ခရောင်းနဲ့လားအဲ့တချောင်းလေးပဲကြက်လားအလားဘာမှမဟုတ်ဘူးလူရှင်နာမိတ်ဆက်တယ်အဲ့လိုမိတ်ဆက်ဘူးခေပညာတတ်တယ်လှုပ်လှုပ်နေပြီအေးလူရှင်နာမိတ်ဆက်တာအင်္ဂလိပ်လိုမိတ်ဆက်ဟာအင်္ဂလိပ်အင်္ဂလိပ်တချင်းနဲ့ဂိုင်းလေးမိတ်ဆက်ပြမယ်ဆရာเอ้ဟာအင်္ဂလိပ်တချင်းနဲ့အင်္ဂလိပ်လိုချင်းနဲ့အင်္ဂလိပ်တချင်းနဲ့ဟိုရင်ဟုတ်ပေါ့ကွာဟာလွတ်ကြပါဦးဘာဖြစ်လာလို့ဟာရွာဆောင်နဲ့ရွာဆောင်နဲ့မိတ်ဆက်တယ်ဆိုတာအေးမင်းလို့အင်္ဂလိပ်လို့မမိတ်ဆက်ဘူးမြန်မာလို့မြန်မာလို့နော်မိုးပေါ်နာမည်ပါတဲ့တခြင်းလေးကိုမြန်မာလို့မြန်မာအခေယစစ်စစ်လေးနဲ့မိတ်ဆက်ပြမယ်နားလောက်မိုးပေါ်ဘာလဲတခြင်းနဲ့မှာမိုးပေါ်ပါတဲ့တခြင်းဟုတ်တယ်မကြဘူးလားဩမကြဘူးမကြဘူးဖင်ကောင်းကိုရိုးရိုးကျယ်ဆမှုစားဖို့မကျင်နဲ့မလီမင်းကဘယ်တော့ချောင်းကြီးသားမိုးပေါ်ပါတဲ့တခြင်းဟုတ်ကြီးဟုတ်မဟုတ်လို့ရှိရင်ဟုတ်ကြီးလက်ခုပ်ပြီးပြီဩရိုးရိုးမမိတ်ဆက်ဘူးရပ်ပင်ရပ်ပင်အေးရရပ်ပင်လို့ရောက်ပါမယ်ရပ်ပါလို့ရှောတချင်းတကယ်တကယ်ကိုချင်းနဲ့မလောက်ကောင်းလဲတချင်းနိုးတူပါတယ်ဦးရညာ
နှစ်ပါးသွားတည်စုခွဲပြီးဖို့ကငါ့နာမည်မပါဘူးကြီးဘာလို့ဟာတလို့တန်းမပါတာများဖင်ရပြီးဆိုနေသေးလားငါ့နာမည်မပါဘူးကြီးပါတာဆိုလေပို့ချင်းမလို့ကောင်းလားဘယ်ချင်းလဲငါကဘိုးအောင်တင်းနေငါတာကမကြီးငါတဲကိုခလုတ်တိုက်သွားတယ်အဲ့ချင်းငါရမ်းကြိုက်တာရမ်းကြိုက်အဲ့ချင်းရမ်းကြိုက်တာအကျန်ကောင်းတယ်အချင်းမောင်းသေးပါဘူးကောင်းတယ်ကောင်းတယ်အဲ့ဒါနောက်မှဆိုမင်းနာမည်ပါတာဆိုလို့ငါ့နာမည်ပါချင်းနိုးတုနာမည်ပါချင်းလို့လို့ကြာနိုးတုနာမည်ပါချင်းတေချာတော့နိုးတုနာမည်ပါလက်ခုတ်တိုင်ချချင်းလောက်လိုက်ပါဦးလက်ခုတ်တိုင်ပါဟောမြူးဆိုရယ်မြူပြလို့ပျော်လဲပဲအမှန်တကယ်တန်းတော့ကောင်းနဲ့ကြီးတခုလိုပါပဲနိုးတုノートをノートを借りやばで。ヨーヨー丹丹ပြောလို့ရမယ်。ノート。ほれ、ရေးလိုက်တယ်ဖက်ဖက်ပြောရေးမင်းကကြော။နောက်နေ။ကိုတချင်းလေးပြလာကောင်းလေ။ဟဲ့ရှင်။တေချာညီလေးစီလိုက်။ပါဖော်မန့်လေးလုပ်ပေး။တော့တေချာညီလေးစီလိုက်။ပါဖော်မန့်လေးလုပ်ပေး။နောက်1 2 3မဟုတ်စမ်းနော်။ကိုချင်းလေးငါတို့အားကစားနဲ့ပတ်သက်တဲ့တချင်းလေး။အားအားလိုက်ပါသေးရှင်။ဟဲ့ကိုချင်းလေး။အဲဒို့မြန်မာကုန်းဆောင်အာလတမညာဒီ။အပီနိုင်ငံတော်။အားတော့လောက်။တူတူစပ်ပါမည်။မြို့သက်တစ်တို့အာမဝင်းခါချီ။ကုမေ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 ကုရဲနေကြီးနေတဲ့ကုလားကုမေရေကုမေရေကြီးနေမျက်စိမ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 ေမျက်စိတနက်ပြည့်မေတနက်ပြည့်မေတနက်ပြည့်မေတနက်ပြည့်ရေကုမေရေကုမေရေကုမေရေကုမျက်စိမေမျက်စိမေမျက်စိလိုက်မေမျက်စိတနက်ပြည့်ပြီးမျက်စိမေမျက်စိဟာဘာလို့ရောတနက်ပြည့်ပြီးရင်မျက်နဲ့စီးလိုက်စီးလိုက်မျက်နဲ့တနက်နဲ့ပေါင်းမရှိမျက်နဲ့စီးမေတနက်တဲ့ပြည့်မျက်နဲ့စီးမေတနက်တဲ့မြင်းစီစီလိုက်တနက်ပြင်ပြင်လာခုပဲလောက်လေနော်မင်းပုံတန်းမြင်းစီပြီးတနက်ပြင်လာတယ်မတူငါအိမ်ပြန်ကျင်လာပြီမြင်းစီစီတနက်ပြင်ပြင်လေဟာနော်နော်နော်ဟာလောက်ကြပါဘောလမြိုင်ရောဘောလမြိုင်ရောရေမျောလာတဲ့ကောင်ရအောင်ရောက်လာပြီဗာဗာသချင်းသူမြောက်ဟုတ်ဆိုပါတချင်းကကောင်းဆိုတာကြားကြည့်လို့ဟဲ့မင်းသူမြောက်တချင်းနေမစုံနဲ့လေဟာဘယ်လိုသချင်းနေဆိုစင်သာညင်းဟုတ်တယ်နော်ကိုတို့ချင်းနဲ့ကိုစုံမယ်အဲ့တော့အဲ့တော့စိန်ငယ်တင်းလုံးကွက်ကိုထွင်းမယ်ရတယ်လေဘာဖြစ်လဲထွင်းကိုတင်းလုံးထွင်းမယ်မြဲမင်းထွင်းမယ်ဟောဒီကောင်အဲ့ဒါကြတော့ဝါသနာပါတယ်တင်းလုံးထွင်းမယ်ခင်ဗျားတို့မျက်နှာကြီးရလားမောနေနေသူဟောမနေ့ကတော့ကြောင့်မိုးနဲ့အုံလုံးတန်းတန်းရပြီဒီနေ့နေလေပူတဲ့ခါကျတော့ချွေးတိချွေးပေါက်တွေကိုကြလို့ချောင်းမစည်းနေပြီလားခင်ဗျားအိမ်ရေမြုပ်မယ်အဲ့တော့အဲ့တော့ဒီလိုလုပ်မယ်ဟဲ့ဘဲဦးရေမြုပ်တင်းလုံးထွင်းမယ်ဟာဟောတင်းလုံးထွင်းမယ်ဖြစ်တဲ့အတွက်ကျွန်တော်ကဘာလုပ်မလဲဆိုတင်းလုံးတစ်ခုထွင်းမယ်အဲ့တော့အရင်ဆုံးမင်းတို့နှစ်ယောက်နေဦးကိုမိုးပေါ်ကျွန်တော်တစ်ချက်လောက်ကူပါအကူအောင်မင်းကဘယ်တော့သေးတာလဲကျွန်တော်မနဲ့ပြန်လေဘာဘူးကျွန်တော်တစ်ချက်ကူပေးမတူလေမင်းအကူငွေတောင်းလာမှလို့ဟာအကူကကျွန်တော်ဘလို့တီးလုံးလုတ်ပေးရမသွားကွာဒီလိုလုတ်ပေးပါဇက်လေးနဲ့ကျွန်တော်လုတ်ပေးအာဖီယွန်ပြာကြီးကျွန်တော်ပါဇက်ကလေးကွာဒီတီးလုံးဘုံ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 ဘလဘလဘလဘုံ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 အဲရလေပါဇက်ကအရင်ကြီးတယ်ဘုံဘုံဘုံဒါပဲလားဒါပဲဘုံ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 ရတယ်ရတယ်နော်အဲ့ဒါဆိုရင်အဲ့ဒါဆိုဆန်းကြီးမင်းအကူတစ်ချက်လောက်တော့ပါဟာအဲ့ဘယ်လိုလဲချိပါရလဲပတ်ကင်ဟောနာသားဒူကြတယ်အဲ့လေအဲ့မင်းပြောတဲ့အတိုင်းပဲလေဒီကဘူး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 သာဘာနင့်ကြီးတော့ဘူးမသိဘူးလေနင့်ကြီးတော့ကြီးဘူးအဲ့အဲ့လိုမဟုတ်လားဘူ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 းဟာဘူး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 အဲရိုက်နော်ရိုက်ရိုက်ရိုက်ဘူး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 အဲဟုတ်ပြီအဲ့ဒါဆိုအဲ့ဒါကျင်တာဟုတ်ကောင်းရိုက်လိုက်လားငရုတ်သီးစားဘူးလားဟာငရုတ်သီးစားဘူးလားပေါ့ငရုတ်သီးစားလို့ရှိရင်ဘလို့နေလဲသတိဆိုင်ဆက်တယ်လေအဲဆက်ဆက်ပြီးတော့ order item လေးလုပ်ပြပါဟုတ်လေလေအာအာအာကောဆက်ပါကရှာလေမင်းမေလောင်ငရုတ်သီးအပေါ်ပေါ်လဲပူတယ်အောက်ကလည်းပူတယ်ဟာငရုတ်သီးဆာအာအာဆက်လို့ဖြစ်လာအဲ့ဒါဆက်တာလို့မဟုတ်လေအဲ့ဒါဆိုတင်မောကြီးတော့စားတဲ့ကောင်မလေးစပလို့နေဘာကမောငရုတ်သီးဆာဆိုအာအာမင်းအာကြီးကအယမ်းများနေဟဲ့ငါအဲ့အာကိုစားများနဲ့ကူပေးတာအာကြီးကအယမ်းများနေတော်တော်နဲ့အရန်များပါလေအာဟိုအဲ့လောက်ကြတော့လည်းအရန်ကိုပြုတ်သွားအလောတော်လေးအလောတော်လေးအာအာအဲဟုတ်ပြီအဲ့တော့မင်းတို့နှစ်ယောက်ပြန်မယ်နော်ဘုံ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 ပြီးရင်မြန်အာโอเคရတယ်ရတယ်ဆက်မယ်ကိုမောရေးစကြည့်မယ်1 2 3ဘုံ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 အာဘုံဘုံ
boom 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 อ๋อเอ้ยยาบีเนาะสับแล้ว1 2 3 4ปุ๊บสิชี้แจงเลยขอพี่ชอชี้แจงเลยจ้ามาเนี่ยโดดๆๆอ๋อจ้าให้หน่อยเนาะสับ1 2 3 4ฮะเก๋งหาให้กับแม่แม่รัวจ้าหุบหลอออล่ากว่าหุบหลอออล่าลูกฮาดิสคัฟเวอรี่เนี่ยมาแล้วติวง่ายยังมวยถ่ายได้คุยอ่ะอาจารย์จ้าเล่นเนี่ยอย่างนี้อ่ะอ๋อจ้าจ้าให้มาสู้ว่าฮะเตะละเออยายจ้างน่ะว้าวอ๋อว้าเออครับพี่นะเออซ่ำมั้ยบุ้ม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 อ๋อโอเคครับมีน้องเนี่ยก็ไปอยู่เนาะจ้องเนี่ยก็ไปอยู่ครับซ่ำมั้ยเนาะ1 2 3 4บุ้ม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 ว้าโอเคฮะบุ้ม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 อ๋ออ๋อว้ามีน้องเนี่ยก็ไปว้าจ้างเนาะမြန်မာနိုင်ငံမှာတီလုံးထွန်းတာဒီယာမွေကိုဘယ်လိုလဲဒိုင်ယာစီဗင်ဟာမင်းကိုအီးဖမ်းမယ်ကောက်ကောက်ပြောဆက်ရောရခိုင်ရမလား1 2 3 4 boom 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 wow boom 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 wow boom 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 wow ရခိုင်ရရရရဝနေဦးဒီမှာတိုးလို့ဖြစ်နေနောက်တလုံးဖွက်လိုက်ဦးမယ် boom ရပြီအဲ့လားဆိုရင်ဘာပဲပြောလို့ဘုရားပွားကြရင်တော့တောင်းစားလို့ရပြီရပြီကလို့ရပြီအရှိရငါမင်းတို့ငါကြားဘူးတာကွာတီးလုံးမှာအရှိမှာပြတယ်လို့ဒီဒုက္ခလေးတွေဟောဒုက္ခလေးနဲ့ခမည်းတော်လို့ကျင်လားဟုတ်တယ်ကြော့လေမပါပြရလေမဟုတ်ဘူးခါကြတဲ့မှာပါတယ်ဟာမင်းဟာတူကြီးအော်ခင်ဗျအမှတ်တမဲ့ကြီးတော့တူအဲတေချာကြီးမဘာနဲ့တူလဲတူအော်အဲ့ဒါဘာလို့ကြလဲအော်တီးလို့ပဲကော်တနာကော်တနာအဲကော်တနာကော်တနာပြီးတည်မဲ့ကောင်အဲ့ကောင်လိုက်ထွက်လို့ပါပါလို့အဲ့တော့ကျွန်တော်တီးလုံးလေးရင်စကြည့်မယ်ရိုက်စမ်းစမ်းလက်စမ်းမယ်နော်ဟုတ်ကဲ့စကြည့်မယ်1 2 3 4 boom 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 wow boom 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 wow boom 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 wow ကျင်းနေပြီအာတအားနဲ့မင်းကမင်းတင်းတင်းများထင်တာအဲ့တော့ဒီတီးလုံးနေရပြီကျွန်တော်တို့ရဲ့အဖွဲတီထောင်သူဟုတ်ကဲ့ဂီတာမူကေဘီကိုတက်အဲဘာကြီးလဲမာကြီးပြန်ခိုင်းရမှာလားသူ့ကိုလည်းအလကားထားလို့မရဘူးဟုတ်တယ်ဟုတ်နော်ကေဘီဆရာတွေတန်းမှာသပင်ရှင်လေးနဲ့တဏ္ဍခါလူတာသူတယောက်ပဲရှိတယ်နော်အဲ့တော့ကေဘီဆရာလိုအပ်တဲ့နေရာနေပံ့ပိုးပါဆရာလောက်တယ်လို့သဘောမထားနဲ့တီးကျင်တာကိုတီးအေးရှိတယ်ကျွန်တော်ကဒီလိုဒုက္ခလေးနဲ့ထိုးပြတာနဲ့စတီးမယ်နော်နော်ကျွန်တော်ဒုက္ခလေးထိုးတာနဲ့စတီးမယ်你看都撒门 1 2 3 4 boom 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 wa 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 boom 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 wa boom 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 wa ဘာဖြစ်လဲ။ဟာတော့ပါဗျာကျွန်တော်တို့ဘာတော့ပြတော့ကျွန်တော်ထွင်းမယ်လည်းပြက်စီးသွားပြီ။ဟုတ်နော်။ဟိုကဟေစာလှက်လှက်ပပ။နင်ကကိုဝင်းကဘိုင်ကြီးတဲ့ယုံကြီးနဲ့။သူကဟေမဲ။ဟမ်။ဟိုကဟေစာဖြူဖြူချောချောလေးနင်ကဟေမဲ။ပုံလေး။ဘာမလဲလား။ညီမလေး။